ကျွန်တော်ရဲ့စကိုင်းနဲ့အပ်တူတဲ့ channel ကိုတချို့အားပေးနေကြတယ်ချက်ကလေးသားအားမသောမိဘပြည်သူညီကောင်မောင်မောင်များအားလုံးပဲမင်္ဂလာပါခင်ဗျာလက်တော်ပြည်တွင်းပြည်ပမှာဖြစ်ပေါ်နေတဲ့သတင်းချက်လက်တွေရဲ့အားမှာသိဝင်သားဝေးရာဘ ဒီကနေ့ကျွန်တော်ရောက်ရှိနေအောင်လမ်းမြမှာသွင်လေလျှက်စစ်သွားဝင်ဌာနနေပြီးတော့လျှက်စစ်တအားခါတော်များပြင်ဆင်သတ်မှတ်ခြင်းနဲ့ပတ်သက်ပြီးတော့မိဘပြည်သူများနဲ့ရှင်းလင်းဆွေးနွေးခဲ့ဖြစ်ပါတယ်ဒီကနေ့ကျွန်တော်ရောက်ရှိနေအောင်လမ်းမြမှာသွင်လေလျှက်စစ်သွားဝင်ဌာနနေပြီးတော့လျှက်စစ်တအားခါတော်များပြင်ဆင်သတ်မှတ်ခြင်းနဲ့ပတ်သက်ပြီးရှင်းလင်းဆွေးနွေးခြင်းခန်းနာကိုဒီကနေ့အောင်လမ်း
ဒီနေ့ကတော့ဒီနေ့ကတော့ ကောက်တဲ့နှုံသားကဘယ်လိုအူတို့ကအနေနဲ့မီတာ 20 ကျွန်တော်တို့ဒီလိုဝန်ကြီးဌာနအွန်လိုင်းမြို့နယ်ကိုလာအောင်ရှင်းလင်းတဲ့အတွက်လက်စစ်ဌာနရဲ့ပြင်ဆင်ပြောင်းလဲတဲ့နှုတ်သားတွေကိုအသေးစိတ်တရားတွေအတွက်ဝန်ကြီးဌာနကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာဟိုသူကပြင်ဆင်တတ်မှတ်တယ်လို့ဆိုနေလို့ဥရောလိုလုံသားပြီးသူအများစုဖြစ်တယ်အိမ်သုံးမီတာတွေကိုဟိုတစ်ကနေ 80 ရခင်9000ကျပ်ကျသိမ်ရမှာပြင်ဆင်မိနှုံထားရ9500ကျပ်ကျသိမ်ပြီဖြစ်ရ900ကျပ်သာပုံမှုပြဆောင်ရမှာဖြစ်ပါတယ်လက်ရှိပြောင်းလဲကောက်ခံတဲ့တအားခါနှုံထားသည့်ခြေခံလူဒန်းသားနဲ့အသေးသားသတ်မှုလက်မှုလုပ်ငန်းများအတွက်ထိခိုက်မှုမရှိနိုင်ပါ ကြည်သာသမှုလုပ်ငန်းရှင်များအတွက်လည်း 300 ယူနစ်များပါကတအားခနှုံထားလျှော်ထားပေးတာပါတယ်။ကျွန်တော်အမြင်ကတော့ကျွန်တော်တို့ဒီလွတ်တော်ထဲမှာကျက်စစ်တာဒိုးဆဲကောက်ခံခြင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတဲ့ကကျွန်တော်ချာကျွန်တော်တို့လက်လမ်းမီတယ်လို့ပေါ့လေလေးလာထားတဲ့အနေထားနိုင်ငံတကာမှာရော
ชาเจนเราเมียมาบีด้วยอันนี้บีรอเนื้อสัตว์ดีตาดีมาพี่นี่เลยอันนี้ท่านเนี่ยสายเจนเราบีด้วยเนี่ยมาเก้าขันเนี่ยนงด่าดีอ่ะโอ้ตัวเล็กกูเจนเราหมาเรือลูกมาเทนเราอ๋อที่เต็ดตาตัวบ่เนาะตัวเชลาระตัวใหญ่ไปเลยไอ้ที่ตัวเล็กเจนเราบีดูดีเอาอันนี้เนี่ยบ่เลยเจนเราเลี้ยงเสร็จแล้วเจนเรากูได้เจนเราลงงานเจนเราสมุนลงงานลูกบ้านเลยไอ้นี่ท่าได้บ่เลยเจนเราตัวเต็ดลาเลยที่เลี้ยงเสร็จแล้วเก้าขันหูนี่ท่าเลย
ဒီလိုကျွန်းနဲ့သုံးဆွဲတဲ့အနေထားများမှသာရင်သူကဟိုပိုးပြီးတော့ကောက်ခံသွားတာဖြစ်တဲ့အတွက်နည်းနည်းလေးမှအိမ်သုံးမိတာတွေတချို့ချိုးချံချေသွားပြီးတော့သုံးမယ်ဆိုရင်လည်းဒီဥစ္စာပြောပါလောက်အောင်မြင်မှသွားတဲ့အနေထားမရှိပါဘူးလို့ကျွန်တော်မြင်ပါတယ်။သမှုလုပ်ငန်းရှင်များအနေဖြင့်လည်းတအားပုံမှုပြေဝသွားရရှိလာနိုင်ခြင်းဖြင့်တအားပြတတ်မှုမရှိဘဲကုန်ထုတ်လုပ်မှုကိုပုံမှုဆောင်ရွက်နိုင်မှာဖ
ဒီနောက်ခန္ဓာပြီးဆုံးကြောင်းတင်ပြနေပါတယ်ချစ်ကလေးသားပါတော့မိဘပြည်သူညီကောင်မောင်များများဒီကနေ့ကြော်ရိုက်ခုတင်ဆက်ပေးခဲ့တာတော့အောင်လမ်းမြတ်မှာသွင်းတော့လက်သစွာဝင်းကြီးဌာနနေပြီးတော့လက်သစ်တအားကောင်းအောင်များကိုပြင်ဆင်သတ်မှတ်ခြင်းနဲ့ပတ်သက်ပြီးတော့မိဘပြည်သူများရှင်းလင်းဆွေးနွေးပွဲခန္ဓာပဲဖြစ်ပါတယ်မိဘပြည်သူများကများလက်သစ်တအားကောင်းအောင်များကိုပြင်ဆင်သတ်မှတ်တော့လေမိဘပြည်သူညီက